คอ่ะสุยินจนปฐมมอจูปฐมมอจูเอมาဖြစ်တယ်ကုတ်တွေကိုဘလို့တက်တက်ရရနဲ့အပိုင်းတွေဘလို့ခွဲရေးကြလဲဆိုတာလေ့လာကြမှာပေါ့ဟုတ်အဲ့မှာကျွန်တော်တို့ဟုတ် recording ပြီးပါပြီလားဟုတ်လောက်ထားရဲ့မြတ်ဟုတ်ဟုတ်ဟုတ်အတံမချားလို့လားမချားဟုတ်တယ်တော့မချားလိုက်လို့ဟုတ်ဟုတ်ဒီဟာဆုံးမှာကြောင့်မအဲလစ်မရှိအောင်အဲ့လိုပဲဟုတ်ဟုတ်protection code ဆိုရာကကွာဒီမှာကျွန်တော်တို့ကဘယ်လိုဒီ code ကို protect အဖြစ်သုံးဖို့ရေးပြီဆိုရင်ဒီအဲ့ code ကိုပြောတာဟုတ်ကဲ့ဒီမှာဆိုရင်ตุจน note อาจารย์เมนทุบท่าเนาะ software running on production servers server เด้มาชื่อวะไอ้ software อ่ะบายตูว่าบาหลุเลยสอเอง user live user ตัวเฉยเนี่ยตะเพียงนี่ต้องเนี่ย user တွေကိုไกลด้วยပြီးတော့နောက်ပြီးကြရင်နောက်ထပ်ต้องแม้လူတွေရဲ့ data တွေကိုလည်းตัวไกลด้วยท่าไอ้ software မျိုးsoftware ဓာတ်မော်ကုတ်မျိုးကို production code လို့ခေါ်ရမယ်။ဟုတ်ကဲ့။အဲဒါ production code တခြားလူတွေရောဘယ်လိုနားလည်ကြလဲ။ဟုတ်။ကျွန်တော်နားလည်ထားတာဒီကျွန်တော်တို့အခုကျောင်းလေးမှာ project လုပ်နေဆိုတော့ဒါ production code မဟုတ်သေးဘူးကွာနော်။ကိုကကိုဒီဖြစ်လို့ရေးပြီးတော့ကျွန်တော်တို့ကိုအလုပ်ဖြစ်သွားရင်ပြီးရောဆိုပြီးတော့အများသောအားဖြင့်ကျွန်တော်တို့လို့လုပ်ကြရပါတော့။ဒါပေမဲ့တကယ်တမ်းဒီဟို real world ဟိုသူများရဲ့ဒီ community project တွေဒီ production ဒီdevelop deploy လုပ်မဲ့အဆင့်ထိရေးမဲ့ဒီ project တွေဆိုကျွန်တော်တို့ဒီဟိုဒီ application ကိုတက်နိုင်တဲ့မြန်မြန်ပေါ့အောင်ရှင်းရတယ်ပေါ့နော်ဟို Facebook post တွေဖိုင်းတင်လာရဆိုဒါမြန်ရှင်းရတယ်ပေါ့နော်အဲ့လိုမျိုးကြာရင်ကျွန်တော်တို့အဲ့ production code လို့ခေါ်ရပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်တို့ဒီဟိုကျွန်တော်တို့ဒီဟို machine learning deep learning အဲ့လိုမျိုးဒီ model တွေကို train ပြီးသွားပြီဆိုမှကျွန်တော်တို့ဒီဖုန်းထဲထည့်ရလို့ဒါမျိုးဒီ web ပေါ်တင်လာတော့ဆိုကျွန်တော်တို့ဒီ server တခုတွေ့ပေါ့နော်ကျွန်တော်တို့အခုကျွန်တော်တို့ training UI ပဲ model.fit ဆိုတာ training UI ပေါ့နော် training UI 8 model ကျွန်တော်ဒီ server ပေါ်တင်ဖို့တင်ရမယ်ပြအဲ့မှာကျွန်တော်တို့ဒီတခြားဒီ IoT ပစ္စည်းနဲ့တုံးရင်တုံးမယ်အဲ့လိုမျိုးချိတ်ဆက်လို့ရမှာပြအဲ့တော့ဒီ server နဲ့ဒီမျိုးဟိုချိတ်တဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော် command line မှာအဲ့လိုလေးရှင်းရတယ်ပေါ့နော်အဲ့လို code ကိုလည်းကျွန်တော် production code လို့လည်းခေါ်တယ်ပေါ့နော်ကျွန်တော်နားလေတော့ကတော့โอเคป่ะกูญันซ้องပြောလိုက်တာပို့ပြီးတော့ပြေဆုံးသွားညဒါနောက်ထပ်ကုတ်တမားကြီးကုတ်တာရယ်ဆော့ဖ်ဝဲအင်ဂျင်နီယာရယ်ဘာပြောချင်ကြလဲโอเคပြောမယ်လို့ရှိပါလားခုနကခုနကနှစ်ယောက်ပြောတဲ့အတိုင်းပါပဲဩဩโอเคပါအဲ့တော့ကျွန်တော်မပြောတော့ပါဘူး။ဟုတ်ပြီ။ဆိုတော့ကျွန်တော်နောက်တစ်ခုကျွန်တော်က clean ဆိုတဲ့အဓိပ္ပာယ်ကိုတော့ဖော်ဆောင်ထားတာပေါ့နော်။ကျွန်တော်အင်္ဂလိပ်လိုဖတ်ရင်နည်းနည်းရှုပ်တယ်ကွာ။ဒီ၃ချက်ပဲရှိတယ်။ clean ဆိုတာကဘာပြောချင်လဲဆိုတော့ဖတ်ရတာအဆင်ပြေရမယ်။ရိုးရှင်းရမယ်။နောက်ပြီးတော့နည်းနည်းလေးနဲ့နားလည်ရ။အဲ့၃ချက်အဓိကသူ့ကိုကုတ် clean ဖြစ်တယ်ဆိုတာအဲ့ဒါကိုပြောချင်တာ။ဒီအောင်မှာသူဥပမာလေးနဲ့ပြောထားဒီမှာဆိုရင်တော့ကွာမင်းရဲ့အင်ကြီးပေါ်မှာတစုံတစ်ခုတဲ့အဲလိမ္မော်သည်အယောင်လို့စွန်းနေရဲ့ဟာလိမ္မော်သည်အယောင်လို့နဲ့တူတဲ့အရာကစွန်းနေတယ်ဆိုပြီးတော့ရေးထားအဲဆိုရင်ကျွန်တော်တို့ပြောရတာတော့ခုကထောက်တောင်းနဲ့တိတ်တယ် main point မရအောင်နားလည်မလွယ်ဘူးပေါ့အဲဟိုဒီမှာနောက်အောက်မှာတချောင်းနဲ့ရေးထားမင်းရဲ့ရှက်ရင်ကြီးပေါ်မှာအဲလိမ္မော်ကြီးမှောက်ထားတဲ့ပုံပေါ်ရဲ့ဆိုတော့ဒီဟာပြီးသွားပြီပေါ့အောက်ကဟာကို clean ဖြစ်တယ်လို့ခေါ်တာပေါ့ဟုတ်သူ sentence လေးနဲ့ဥပမာပြတာနောက်အဲဆိုရင် clean ဆိုတာအရာပြီနဲ့ဒီပိုင်း clean ရဲ့အဓိပ္ပာယ်နောက် modular ဆိုတာကသူကရိုးရှင်းရှင်းလေးပါပဲတဘာဝကြကြကိုကခွဲချမ်းစိတ်ပြနိုင်ရမယ်။ဘာဒီအနေနဲ့ခွဲချမ်းစိတ်ပြနိုင်ရမလဲဆိုတော့လှုပ်ဆောင်ချက်တွေနောက်သူ့ရဲ့အစိတ်ပိုင်းလေးတွေဖြစ်ခွဲချမ်းစိတ်ပြနိုင်ရမယ်။အဲ့လိုလှုပ်ခြင်းအပြင်ကျွန်တော်ကဘာဒီအကျိုးကျေးဇူးရလဲဆိုတော့ more organize CC လုံးပို့ပြီးတော့ဖြစ်တယ်ဗျာ။
now efficient ปูบิที่ยาวเลยพี่รอ reusable ถ้าขาดถ้าขาดเปลี่ยนเลยต้องพิมพ์รูยาเลยบ่โอเค modular ได้ไปอ่ะดาวบ่ modular ก็ส่วนที่ที่ตัวได้ไปอ่ะfunction ใน module เพียงนี่อ่ะมันจะ question สิผ่านไหนเนี่ยก็จะได้ไปเปล่าเลยอ่ะอ่ะสมมุติว่าบาเลยสอไฟมามั้ยฉะนั้น Python ยีได้ด้วยสอติมาล่ะimport numpy สอ numpy สอไอ้ตะคู่เนาะ library ลุเลยขอเลย module ลุเลยขอเลยเนี่ยอ๋อทีมาสอเอง modular code อาจารย์โอ sample อันนี้เนี่ยยีถ่าบาเลยဒီ modular code ก็อะเลมาบ่ module สอแล้วบามั้ยฉะนั้น function ကျွန်တော်တို့အခုရှေ့မှာလေ့လာခဲ့ numpy မှန်သမျှက modular code တွေလို့ပြောလို့ရတယ်ဒီအတိုင်းဆိုရင်โอเคကျွန်တော်အဲဆို modular အကြောင်းသိပြီလားဟုတ် module နဲ့ modular code ဟုတ်โอเคโอเคပြီပါပြီဟဲ့ဟိုဟာနောက်ထပ်ဗာများဖြည့်ပြောချင်တယ်လို့ရှိပါလေခင်ဗျဟုတ်ပြောကြပါဟုတ်ညောင်းနေတရားအမြင်မတူကြဘူးတခုမြင်နေပုံချင်းချင်းဟုတ်လေလာဟုတ်တူတူပါပဲဒီမှာတော့အမြင်တော့တူတော့ပါတယ်အရင်ရှင်းလို့ရှိပါတယ်ဒါရရဟုတ်โอเคအဲ့ဆိုကျွန်တော်နောက်တစ်ခုထပ်ထပ်မယ်ဆို refactoring ကတော့ဒီဘာလဲဟိုမှာတော့စကားပြောရင်တော်တော်များတယ်ဘာလဲဆိုတော့restructuring your codeကျွန်တော်ရဲ့ code ကို restructure ပြန်လဲတိဆောက်တယ်။ဘာဖြစ်ဖို့လဲ to improve ပို့ပြီးတိုးတက်စီပို့ပေါ့။ပထမလက်ရှိရှိနေရာနေပြီးတော့နည်းနည်းလေးပြောင်းလဲတိုးတက်စီပို့။နောက်ဘာတိုးတက်စီရလဲဆိုတော့ its initial structure လက်ရှိရှိနေရဲ့structure ပုံစံကိုသူ့ရဲ့အပြင်ပန်း function တွေကိုပြောင်းလဲခြင်းမရှိဘဲနဲ့အแทပိုင်း structure ကိုတိုးတက်ဖို့အတွက်ကျွန်တော်တို့ code ကိုပြန်လဲတိဆောက်တယ်လို့အဓိပ္ပာယ်ရတယ်။ဟုတ်ကျွန်တော်ပြောတာရှုပ်သွားလားခင်ဗျ။ကျွန်တော်ပြောတာကလင်းမဖြစ်တော့ဟုတ်လားခင်ဗျ။ဟုတ်သူပြောချင်တာပါလေ။ဒါလည်း extra နဲ့ efficiently မချင်းဆိုတော့ output ကဒါပဲထွက်မှာကွာ။ပြီးတော့အဲ့ဒါဒီ internal structure ကိုချင်းပြီးတော့ဒီအချိန်မြောင်ဒီ program လောလောဆယ်အချိန်မြောင်ပြီးတော့ memory စားတက်တောင်နေပါတယ်ဒါအဲ့လောက်တာပြီး factoring လို့ခေါ်တယ်ဟုတ်တယ်ဟုတ်တယ်မင်းအဲ့ဆိုတော့ပို့ပြီးတော့ထိရောက်သွားပို့ပြန်ပြောတာပို့ clean ဖြစ်တာပေါ့ကျွန်တော်တက်ဟုတ် now ဟုတ်ပြောချင်တာများရှိသေးလားဟုတ်ဒီပြောကြောမပြောမလို့တော့ပို့လျံပြောတာဟုတ်ကံပါရဲ့โอเคว่ะကျွန်တော်အဲ refactoring ဆိုတာလောက်ကျန်အပြင်အောက်ကအကျိုးကျေးဆိုတော့ကျွန်တော် highlight ပြတာပေါ့လေကျွန်တော်ရဲ့ code က consistently looking to ကျွန်တော်ရဲ့ code တွေကိုကျွန်တော်ကပို့ပြီးတိုးတက်လုပ်တဲ့အချိန်မှာကျွန်တော်တို့ကပို့ပြီး scale ရှိတဲ့ programmer ကြီးဖြစ်လာတယ်ပေါ့လေဒါသူ့ရဲ့ကောင်းကျိုးပေါ့ကျွန်တော်တို့များများအသည့်လိုကိုလျံပြောဆိုတူအောင်ရေးလေလေဒါမှမဟုတ်ရင်ပို့ပြီးတော့ memory စားတက်တောင် speed ညာရေးလေလေကျွန်တော်တို့နောက်ထပ်ပထမဆုံးအကြိမ်ပေါ့ program နောက်ထပ်တစ်ပုဒ်ပထမဆုံးအကြိမ်ရေး structure ရေးဒါမှမဟုတ် code ဆိုတာဖြစ်လာလိမ့်မယ်လို့ဖြစ်လာဖို့ပိုလွယ်လေလေလို့သူကကောင်းကျိုးနှစ်ချက်ကိုရေးထားဟုတ်ကဲ့ဒါတော့ကျွန်တော် opinion မယူတော့ပါဘူးเนาะဟုတ်အဲ့ဆိုရင် bright clean code clean code တွေကိုရေးရဘယ်လိုရေးမလဲပေါ့အဲ့ဆိုရင်ကျွန်တော်ကအများခေါင်းစဉ်ခွဲရှိရ meaningful names ရဲ့ use white space properly အဓိပ္ပာယ်ပြဝရနာမည်တွေသုံးပါတဲ့နောက်ကျွန်တော်ကwhite space နေရာလက်တွေ properly မှန်မှန်ကန်ကန်သုံးဆွဲပါအဲအဟောပေါ့နော် clean code ဆိုရင်ဒီနှစ်ချက် main နှစ်ချက်ကိုကျွန်တော်ကတတိမူရမယ်ပေါ့
ะဆိုကျွန်တော်တို့အအဓိပ္ပာယ်ပြဝါအနံပါတ်တွေကိုဘယ်လိုကြီးမလဲဆိုရင်သူပြောထားတဲ့အတိုင်းပဲ descriptive and implied type အာကျွန်တော်တို့ကပြောချင်တာကိုအကုန်လုံးနှိပါပါမယ်ဒါမဲ့ descriptive တရုပ်ဖော်ပြနိုင်ရမယ်တူတူတုတ်တုတ်နဲ့တရုပ်ဖော်ပြနိုင်ရမယ်ပေါ့ implied type ဆိုတာကျွန်တော်တို့သုံးမှာကဟိုဟာအရာဝတ္ထုပစ္စည်းလားဒါမှမဟုတ်ရင် decision လား decision type လား variable type လားဒါမှမဟုတ် count type လားအဲ့ဒါတွေကိုကျွန်တော်တို့ကအသုံးပြုနိုင်ရမယ်ပေါ့ဟုတ် now consistent and okay ဟုတ်အဲ့ဆိုရင်ဘာပြောလို့လဲဒီဟုတ် now consistentတတမှတ်ထဲရှိရမယ်ဒါတို့ဗိမဲ့ကျွန်တော်ကအာပြပြတတကိုကိုပြပြလဲခွဲထုတ်နိုင်ရမယ်လို့ဖြေထားတယ်ဒုတိယချက်အဲ့ဆိုကျွန်တော်တို့ဒီမှာဆိုဥပမာလေးရေးလဲပါဥပမာနဲ့ပြပူရှင်းသွားကျွန်တော်ပြောနေရုပ် you next in right clean coนะวิดีโอเนี่ยไม่จี้တော့ပါဘူးเนาะဒီမှာဟာ be descriptive ဟုတ်ကဲ့မြင်ရလားခင်ဗျဟုတ်ကဲ့မြင်ပါခင်ဗျโอเคဒီမှာဆိုရင်ဟွာဒီမှာဆိုရင် you can prefix with is or has to make it clear it is a condition အဲ့တော့ type ကိုကျွန်တော်က implying လုပ်ထား boolean type diamond တရားလို့ဟုတ်ကဲ့ကျွန်တော်မှာရှိလားသကောင်းဟာဖြစ်သလားအဲ့ဒါ Now part of speech ကျွန်တော် is part of speech ရယ်လေအင်္ဂလိပ်စာမှာဒီမှာဆိုအရေးထားလှုပ်ဆောင်ချက်တွေကသူက verb အနေနဲ့သုံးနေဗျာ now variables တွေကို noun နာမ်အနေနဲ့သုံးနေမှာကျွန်တော်တို့ကကားစီးရေအတွက်ဆို car equal to Vanessa အရေးအတွက်နောက်မှာထည့်ပေးလိုက်ဒါကနာမ်အနေနဲ့သုံးတာverb အနေနဲ့ကြောင့် function name တွေကိုသူကပြောချင်တာဖြစ်မယ် okayကောင်းတော့ပါတော့ကောင်းကောင်းကြတော့သူကတွားထက်နေလိမ့်မယ်ဒီဒီမှာတုံးလို့ကောင်း unique values အဲ့လိုမျိုးပေါ့ဒီဒီအပေါ်လောက်ကြီးကြလဲရှေ့ကြရမလို့ပေါ့အဲ့လိုအဲ့လိုနောက်တွားဝါ consistent be consistent and clearly differentiate ကိုကိုပြပြချမ်းကိုကိုပြပြရှိရမယ်နောက် consistent တသက်မှတ်ရဲ့ရှိရမယ်ဟုတ်တယ်လေကျွန်တော်သုံးမဲ့ဒီနံပါတ်လေးကအပေါ်တစ်မျိုးအောက်တစ်မျိုးဆိုတော့ကျွန်တော်တို့ဒီတွက်ချက်တိုင်းမှားကုန်ပါပေါ့ဟုတ်နောက် PLE deficiency ပဲဆိုဒီမှာ H just နဲ့ H နဲ့သုံးတာထက်ဆိုင်ကျွန်တော်တို့က H just ဆိုတော့အများကြီးပဲဒါပေမဲ့ H list H list ဆိုတော့ list ထဲမှာဒီအသက်တွေအများကြီးရှိပါသလားနောက် yoyo H နဲ့ဆိုပြီးတော့အဲ့လိုမျိုးကိုကိုပြပြသုံးတန်plain កောက်ရင် now ကျွန်တော်တို့ကအတူကောက်တွေကိုရှောင်ပါပြီးတော့ especially single letters အမှန် avoid က verb ကိုထုတ်ထားပါလေအထူးသဖြင့်တစ်လုံးနဲ့ဟိုလေရေးတာကိုရှောင်ပါလို့သူပြောချင်တာဟုတ်ကဲ့ now အဲ့ဆိုရင်ဒီမှာ exception တော့ရှိရယ် counter တွေ now common sense variable ဥပမာe equal to mc square လို့ပါလို့ဆိုရင်ကျွန်တော်တို့ကလူတိုင်းတည်ရယ်လူတိုင်းတည်ရယ်ဆိုရင်တော်တော်များများတည်ရယ်လူတိုင်းနှီးပါတည်ရယ်အဲ့ဒါမျိုးဆိုရင်ကျွန်တော်တို့က exception တွေကိုထည့်လိုက်တယ် counter ဆိုရင်ကျွန်တော် python လေးနေမှာအသုံးများဘာဖြစ်ကြမလဲပြောကြည့်ပါအောင်ဟုတ် counter counter variable လေး sum လို့တိုးတယ်လို့လို့ရတယ်counter ပါဆိုရမြင်လေအကူမြူလိုက်တာ444ပါပါတုံးကြတယ်ကျွန်တော် prefix ဟုတ်ကဲ့ I know ပဲထည့်ရမြားရပုံမှန်ဆိုရင်ဩအဲ့ဒါအဲ့ဒီအကောင်ပေါ်တယ်မလားအဲ့တုံးတာပဲ carry ပဲနေတုံးကြ I know ချေအဲ့ဒီတုံးတယ်မလား I know I တုံးများဆုံးပိတ်တော့ပိတ်တော့ဟုတ်တယ် I need ပဲတုံးနေရအခုမှတခြားတည်ရအဲ့လိုမျိုးကြရင်ကျွန်တော် exception တွေကိုထည့်လိုက်ตัวဒီမှာလဲသူရေးထားတယ်လေ single letter မတုံးအောင်လို့ avoid ရှောင်ပါလို့ရေးထားမိတယ်သူကအဲ့လိုမျိုး routine ညာ programmer အစ်ညာရဆို exception
ชวนเจ็ดเทไปไหนเอาถ้าส่วนจะนอนที่เอาก็ใส่หรอกจะนอนภาพมันภาพยาหรอกเปลี่ยนไปหรอเนาะโอเคดีฮะเดี๋ยวจะนอนบอกว่าวิดีโอจะดูวิดีโอแอปโปรไหนมาชื่อได้ไหนไหนอ่ะ description ไหนมันพิบ่าวเลยเนี่ยได้ในมันพิบูรู้เปล่านามชื่อได้โอเคได้รอติเหมือนใช่มั้ยเอาไปอ่ะจนเราบลูเลเจนด์เลยสว่าที่ผมอ่ะจนที่ให้ quotation นี้เนี่ยมาเทได้ครับจนเราอัจฉริยะโปรแกรมมาอัจฉริยะมีจ๋าบ่ที่ตัวอ้าวบายกုတ်ก็สัมผัสไปเนี่ยบ่จนเราตั้งมาทาย variable name นี่ name เนี่ยอย่างบายีท่าได้สว่าตัว guess ลงไหนจนเราอ่ะ clean กုတ်ยีได้อ่อมเนี่ยรู้เปล่ารู้อย่างอะเราถ้าขากาลีเจียมาลูกเจอท่าโอเคโอเคแล้วส่วนwriting clean code เทกา meaningful name เสร็จตรงไหนชินยามเอทมาโอเคจนรอลดตัวอยู่พี่เบลจินเนลูกน้าเชียนเบลไปจับเอาครับสีดีเปล่าครับสีดีเปล่าโอเคถ้าส่วนใหญ่จะนอนว่าmeaningful name ปีตัวแล้วจะนอนว่านิยามเดียวนั่นมันการต้องจ่ายเลยบ่ constant intention จะว่าตัวว่า intention เดียวถ้าทำมาทำมาการต้องมาถ้าทำมาที่ต้องมาหรือเปล่าจะนอนบ่าวเปล่าเช่นไรส่วนใหญ่มาจะนอนPython the chat language ก็ได้ภาษา Python เปลี่ยนเปลี่ยนในหลูเลยมาแค่ๆตะคู่จงกูจงอ่ะสิเลยอ่ะล่ะตีจ๋าล่ะเนี่ยว่ามัน calibrate มันอ๋อ calibrate ว่าดิกู loop ดิ function นี่มาว่ามาป่ารู้ brace มาป่ารู้ Python intention มาว่าอะไรอ๋อได้ได้ไปตัว intention อ่ะตัวอติจาขึ้นมาโหประชาอะไรอ่ะไม่ผิดเลยจ้ะเพราะว่าโหอติจาขึ้นตัวเอราถั่วตัวเลยป่ะฉันโหอติจาเนาะรอไฟเนี่ยนี่รอเนี่ยนี่ไอ้มาจนฉันซะซะไทปัดอ่ะแล้วก็ฉันเอาพิมพ์ไปแล้ว copy paste ตัวลงไล่ตัวเอราตัดตัวป่ะถ้ารู้เลยจ้ะตัวเนี่ย intention อ่ะ full space space นี่ค่ะเข้าด่าแม้ฉันไอ้มาไล่ชาอะลุเอราตัดเลยสอจนนักคาลา3กาล่ะไอ้เราไปเข้าทายอาจารย์ฮะดีอ่ะถ้าสมมุติดีตะชักก็รอชินตัวไอ้เทมาฮะแล้วตะชักก็จ๋าတော့จนเราก็จนมาတော့อลีจินชื่อไอ้ตัวกว่าหมาจนอาจารย์อย่างตะคู่ไอ้ตะคู่บ่จนเยที่อไปนี้ตะคู่อ่ะที่อลุตะคู่ป่ออลุตะคู่เพียงจนสเปซเข้าได้จริงๆใช่ဥမာจน I am read ထုတ်တယ် grace gate ပြောင်းတယ်ခုတက်မှတ်ပုံညင်းတော့တူကြအောင်မဟုတ် grace gate ပြောင်းတယ်အဲ့လိုမျိုးတပိုင်းလေးပြီးသွားရင်ကျွန်တော် space ဒါမှမဟုတ် under เข้าတယ်ပေါ့အဲ့တော့ blank line blank line ပြီးရဲ့လို့ခေါ်အဲ့ဟာကောင်းတဲ့အလေးချင်ပါတဲ့ဘယ်လိုဖြစ်စေလဲဆိုတော့well organized ပို့ပြီးတော့ cc ရောင်းရောင်းဖြစ်ပြီးတော့ readable ဖတ်ရအလွယ်ကူစေရဲ့တဲ့ okay အားလည်းအားလုံးနှိပါလောက်မှာပါတရားလူတွေအားလုံးလေ okay now ဒီကျွန်တော်ရဲ့ line တစ် line မှာခုနကျွန်တော်ကြည့်ဖတ်လာကြည့်ကောင်းတဲ့လောက်ပေါ့ကျွန်တော်ကတော့ under ခောက်တယ်ပြီးရင် tab တစ်ချက်ခုန်တယ်အောက်အောက်ရောက်သွားရင်အားမှာသူကတက်ဆက်ထဲမှတည်ရအမကျွန်တော်ခွင်းစခွင်းစတကြောင်းမှာစရဲနောက်စာကြောင်းအရန်ရှေ့သွား argument တွေထည့်ရအများရင်ကျွန်တော်တို့ဟာ outline ဆင်းပြီးတော့နည်းနည်း tab တစ်ချက်လောက်ခုံလိုက်တယ်ပြီးရင်ကျွန်တော်ဆက်ရေးလို့ဖတ်လို့ကောင်းလာမယ်အရွယ်လောက်ထားပြီးတော့ဗောလေသူမှတတ်မှတ်ထားတော့89 character ဆက်စလုံးရင်89 line ဆိုရင်သူကတစ် line ပြည့်ပြီလို့တတ်မှတ်ထားတာဗောโอเคดีฮะออชินมาละเนี่ยไวท์สเปซโหมันๆกันๆต้องซวยมาซวยฮะโอเค
เป็นมาเลยครับเนี่ยเออจะน้องโปวิ่งลีลาเย็นจะน้องดีปีบีไอ้ไข่ไรไอตัวเองไข่ไรปลาได้ไข่ไรเนี่ยมาลีลาเนาะโปมีไอ้เป็นมีไอ้เป็นสิเห็นไหมน้องว่าทำไมไอ้เราใช้ไม่ได้เนาะจะน้องโปไรจะช้าหรือเปล่าปีลาไม่ดีส่วนจะน้องงานกุ้ยสัญญาเดือดตัวมันหลอแล้วจะจะนอนเดี๋ยวมา exercise to do low jump โอเคตาเลี้ยวพับพับอยู่ low จีบเอาเอ๋ชีบาลีชีเรียออโต้มาทาร์ลามดีเดี๋ยวตะขาพีวีตัวมาทาร์มีเอาอาจจะเล่นใจง่าย low low บู low มันล low อะไรเลยใช่ไหมจะนอนก็เดี๋ยวไปใช่ก็ในยามยามสิเลยมาแล้วอ่ะเนี่ยแล้ววิ่งไปถ้าจะมีข้อพับใหญ่แล้วเนี่ยพับใหญ่จ้ะโอเคโอเคก็ก็ก็เล่นกีตาร์เนาะถ้าจะเอากะไอพีดีมาไปใช้เนี่ยมาไปหาเลยอ่ะแม่เลยบอกโอเคช่วยช่วยจีจ่าบอกเนี่ยเลยจะกูมาเอาไปเลยมาเลยมาเลยตัวตัวสตาร์ทได้ไปเลยอ่ะตัวสตาร์ทได้ปัญญาตัวที่ช้าပြောတဲ့ပုံမှန် start တော့ကျွန်တော်တို့တကယ်ကြီးရင်သုံးဖြစ်တယ်တလားဒီ start အတိုင်းမဟုတ်ဘဲနဲ့ start ပဲတော့ဟုတ်ပြောမယ်ဆိုရင်ကျွန်တော်တို့ကဒီသုံးတာအတူတူတွေမလိုက်နိုင်ဘဲနဲ့ကြိတ်တာပဲ and minus start chart ဟာက personal coding ဖြစ်နေရအောင်ဟုတ်တယ်ဟုတ်တယ်အဲ့ဒါဒီ industry မှာတော့အများနဲ့လောက်အောင်ဥမာဒီတန်းတွေ Google တို့Pentagon no NASA တို့မရဘူးမပြောနိုင်ဟုတ်ကဲ့ NASA တော့များပါတယ်ဘလောက်ရအောင်ဘယ်တော့ねနည်းနည်းတော့ဟုတ်ထားပါတော့ Tesla လည်းရောက်ရှင်ရအောင်ပေါ့နော်ဒီလေဟာ SpaceX ပေါ့ SpaceX ကဲအဲ့ဆိုရင်ကျွန်တော်ဒီဟာနန်းအလွယ်ပြီးတော့ကျန်တာကိုထောက်ဖက်ပြီးတယ်ခင်ဗျာဒီအဖြေဘာကြောင့်ဘလို့ဖြစ်သွားလဲโทรชุบๆดูด้วยครับครับไม่ใช่หรอกนานๆแต่ว่านานๆอ่ะจ้ะดาลีโหไปจิบอ่ะดีฮะดิเดปล่อยไว้โปรอ่ะยังโกนี้งวยปิ้นเสียก้าวอะหลอเลยโหลจิมาจ้ะไอดีโปรแมนโอเคปีนเปล่าจ้ะกันเนาะเนาะอกโชยไปบ่ามั้ยโอเคปีนบ่ามั้ยไอ้นักคู่เล่นจ้ะไปบ่าเนาะโอเคปีจ้าบีเนาะโอเคโอเคโอเคว่ะแล้วจะเอาแน่ๆช่วยไปมั้ยช่วยสาตรงกูป่ะ ABC ตะปูพี่คลีนขึ้นได้กันอยู่ให้นะพอจะเราช่วยไล่เมียนว่าแล้วพี่ဟုတ် zoom percentage တွေနည်းနည်းလေးအဲခြုံခြုံနေပါလား okay အဲဆို၄ခုလုံးဟိုကမြင်ရအောင်တင်းသွားမှာလဲဆိုအချုံနိုင်တော့ရပြီဟို choice ABC ရရှိရဟုတ်မြင်ပါတယ်
call it items that if else watch list ก็ปูพี่ว่าคลีนผิดแต่ก่อนอยู่ไอ้ไข่มันเนาะไอ้ก่อนโอเคยาบีสอนจังเนาะ4บ่เนาะจังเนาะเยอะอยู่เหมือนกันอ่ะส่วนจนอ่ะ Scope is mostly C โอเคมาจนอ่ะเข้าโหลดทางโมจูลาร์ก็โมจูลาร์ชื่อมาจนอ่ะ definition เนี่ยเปรียบทาบ่อสิบายนี่เพียงคว่แหละ function นี่ด้านออกคว่เอาบลูอัจฉริเนี่ยเยมเลยปีนี่โอเคအဲ့ဒါလေးဟိုသူ exercise သွားလိုက်တာပုံမြင်မယ်နဲ့တွေ့ရကျွန်တော်တို့ကျွန်တော်ထင်တော့လေဟုတ်ဟုတ်ဟုတ် risk ကိုဒီဟာလေးနည်းနည်းတော့ပြောပြလိုက်ပါမယ်ကျွန်တော်တို့က function ရေးရဲဆိုတာကျွန်တော်ထပ်ခါထပ်ခါမရေးချင်တော့ပေါ့လေအရှိကြီးတွေထပ်မဖြစ်နေချင်တော့အားကြောင့်မလို့ကျွန်တော်က modular code ကိုရေးချင်ဖြစ်တယ်တဲ့အဲ့အချက်ကိုစိတ်ထဲမှာပထမဆုံးစွဲထားမှာပေါ့နောက်a struck our logic to improve ကျွန်တော်တို့ကကုတ်ကိုဖတ်ရလဲစေဖို့အတွက်ကိုကျွန်တော်တို့ရဲ့ logic သဘာဝကြက်ကြတွေးရအောင်ကျွန်တော် abstract ထုတ်နှုတ်ထားရမယ်ပေါ့နောက်ဝင်ချရင် minimize the number of entities ကျွန်တော်တို့ကဒီလောက်ဆောင်ချက်တွေ plus ပုံစံမျိုးတွေပေါ့လေအဲ့ဒါကြာ module function လို့numpy လို့ပါလို့ library function မျိုးတွေကျွန်တော်ကအဲ့လိုမျိုးထည့်ရမယ်ဟာကို minimize လုပ်ထားမယ်ကျွန်တော်အဲ့ exercise တဲမှာဆိုပုံမြင်တာလိမ့်မယ်ဒီနေ့ဟုတ်ဟုတ်တယ်ဟုတ်တယ်ဟုတ်ကျွန်တော်တို့ကွာဒီ function တစ်ခုတည်ဆောက်ရင်အလုပ်တစ်ခုလည်းတွက်ကိုဒါတည်ဆောက်တင်တယ်တဲ့function တစ်ခုအလုပ်တစ်နှစ်ခုသုံးခုတော့မခိုင်းတင်ပြီး multiple အများကြီးမခိုင်းတင်ဘော function တစ်ခုလည်း now arbitrary variable name can be more effective in certain function function တူပါဘော function တစ်ခုစီမှာ variable တွေကိုကိုထင်တယ်လို့မျိုးပြောချင်တာ variable မထပ်စင်နဲ့ပြောချင်တာကွာ function ကကျွန်တော်က local variable ဖြစ်နေအောင်အဲကြောင့်ထပ်ရင်ကျွန်တော်တို့ပဲတွေးထားမှတ်ထားရရှုပ်မှာလေအဲကြောင့်မတူစင်နဲ့ပြောချင်တာဒီဟာ how do you use fewer than 3 arguments for function ဟောကျွန်တော်နောက်မှာ input ကွာ function တစ်ခုမှာ input ကို3 9ထပ်ပို့ပြီးနည်းအောင်ကျွန်တော်တို့ကထဲ3 9ထပ်နည်းအောင်ပဲထည့်တင်တယ်ထည့်ဖို့ကြိုးစားတင်တယ်လို့ရေးထားပါဟုတ်ကျွန်တော်အဲဆိုရင် quiz ဒါမှမဟုတ် exercise quiz သွားလိုက်ဒီပြောရတာအဲဆိုရင် quizဒီဟာမဟုတ်သေးဘူးနေတယ်။ဟောဟုတ်တယ်ဟုတ်တယ်။ refactoring Okay ဒီဟာလုတ်ပြီးကြာရတာမြ။ဒါလေးကတော်တော်ကောင်းပါလေ။ဟုတ်တယ်ဟုတ်တယ်။ Pandas လည်းနည်းနည်းလေးတည်သွားရပေါ့နော်။ဟုတ်တယ်။ကြည့်ပါhashtag pandas อ่ะအမလာလိုရယ်နော်ဘယ်လိုလဲတော်တော်ကောင်းတယ် deep plan เนี่ยတိတ်တော့မလို့ deep plan เนี่ยလိုရလိုပါတယ် machine learning เนี่ยတော့ပို့လို့ပဲပေါ့နော်ရယ်อ่ะဟုတ်ဆက်ဆက်เนี่ยတခွင်တစ်ပြင်ရယ်ဒါမဲ့ကို focus လုပ်တဲ့ဟာကိုပဲသွားပေါ့နော်ကြောကြာနေผมไม่อยากกินไม่อยากผิดมาเนาะลุงแกด่าซวยตัวกว่า
ဒီ function နဲ့ repository တဲ့ဟာနေပြီးတော့သူ data data set wide quality data set တွေကိုယူထားတယ်တဲ့အဲ့ဒါကိုကျွန်တော်က refactor ပြန်လုပ်အောင်ပါပေါ့ refactor ဆိုတာကုတ်ကိုတူတူနဲ့ဟာတက်ရောက်မှုပို့ပို့ပို့ရှိအောင်စွမ်းဆောင်ရည်ပူကောင်းအောင်လုပ်အောင်ပါပေါ့လေ row contain နဲ့ row contain wide sample including serverအဲ့ဒါဓာတ်လေးပေါ့ဓာတ်လေးပါမယ်တဲ့ each row ဟာဒီဟာလေးဟိုပမာဏရယ်ပါမယ်တဲ့ now first rename colon ပထမဆုံးကျွန်တော်က data set ရဲ့ colon တွေကိုနာမည်ပြန်ပေးမယ်နောက်ပြရင်တွေ့ချက်မှုချို့ကိုကျွန်တော်ကလုပ်မယ်ဒါမှမဟုတ်ကျွန်တော်တို့ဒီ wide quality rating နဲ့ဒီ channel feature တွေเนี่ยဗာဆက်ဆက်မှုရှိတယ်ဆိုတော့ကျွန်တော်တို့ဟာတွေ့ချက်မယ် can you refactor this go ဟာကျွန်တော်ကအဲ့ဒါကိုတူတူနဲ့ထည့်အောင်မှုရှိအောင်နောက် green module ပို့ဖြစ်အောင်ရေးနိုင်လားတဲ့ဒီ exercise ကလည်းသင်ငန်းလာပါလေ okay အဲ့ဆိုကျွန်တော်တို့က pandas pandas ဆိုတာ data scientist တမားကြီးအရင်ကြိုက်တယ်တော့များတဲ့library ပေါ့နံပိုင်းလိုမျိုးပဲနံပိုင်းလိုမျိုးတော့မဟုတ်ပါဘူးသူက excel file တွေကိုပူစားပေးတာပေါ့ကျွန်တော်ပြောချင်တာ module ပေါ့ now df ဒါမှမဟုတ်ရင် df ဆိုတာ variable name ကျွန်တော် pd လို့သူတက်မှတ်လိုက်တယ်ကျွန်တော်အဲ့ဟိုဟာပို့လိုက်မယ်လေ့လာစရာ link ပို့လိုက်မယ်အသေးစိတ်တော့မပြောတော့ဘူးလွယ်လွယ်လေးပါဟုတ်ပြပါလေညမလို့ပြောထားကြတော့လေအဲ့ဒါတော့လောက်ကြည့်တယ်လို့ပဲဘယ်နှယောက်လောက်ရှိလဲကျွန်တော်လောက်ကြည့်ပါတယ်ဟုတ်ကဲ့ပါ CSV ဆိုတာ comma separate separateSeparated factor. That's the meaning of mine, no? Value, comma, separated value. Value. SCP, see me, comma, the value table. General, the CSV find them, general, the see me, colon, to find a cubia or to become a colon, the cubia, and you separate, or see me, colon, tell how to one on you.အဲ့ကြောင့်သူ color light ပြိုင်လွှဲအောင် separator ခံထားနေတွေ့ဟို separator ဖြုတ်ပြီးတခြားအထည်ကြီးလိုက်ပါလားဘာထွက်မလဲဆိုတာသိရအောင်ဟေး comma ကြီးကြီး quality လေဟာလေပုံမှန် CSV file ဆို comma ပဲခံတာအဲ့ကောင် CSV ကခင်မီ color ခံထားတူတူဟုတ်မဟုတ် CSV ကြီး comma လည်းရတယ် semi color လည်းရတယ်သူခံနေရရှိရဲ့အမှအမှဆိုသူ file type ဟိုဟာဟုတ်တယ် comma semi comma color ခံတာလို့အဲ့ဒါ separator ထည့်လိုက်တာအဲ့ဒါကြောင့်comma ဆိုရင်ကြော comma ပဲထည့်ရအောင် comma ဆိုရင်ထည့်ရအောင်လို့ထင်တော့ဟိုက comma ဆိုလဲထည့်ရတယ်ခင်ဗျကျွန်တော်တို့လေထည့်ရတယ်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 ဟုတ်မထည့်လည်းရဟုတ်ဟုတ်ပါပြီအော်ဟုတ်တယ်တဲ့အဲ့ဆိုရင်ကျွန်တော်အဖြေတိပါ යි ပေါ့နော်ဒီ data set ကြီးက semi comma နဲ့လုပ်ထားလို့ပေါ့အဲ့ဆိုရင် head function ကဘာလုပ်လဲ hash တာhead oh above above 5 ko above 5 ko ba eh oh head oh ho ba 5 ko oh hash so la aja jana ga tu pyo thai longan nyin tong ko share column de o rename bian lou rename ya ba lou lou le sa yee do yee da နော် space is hard it underscore တွေကိုပြောင်းပြီးတော့လုပ်တာတဲ့အဲ့လိုလုပ်မှကျွန်တော်တို့ရဲ့ colon တွေကိုခေါ်ရတာရမှာပေါ့လေသူပြောတာအဲ့လိုမျိုးသူပြောင်းอ่ะเนาะ pattern ရဲ့ base function rename လို့ရေးလိုက်တယ်နောက် colon ဆိုပြီးတော့ယူပြီးတော့ဒီလိုပြောင်းလိုက်တယ်ပေါ့အဲ့ဒါသူ့တတ်မှတ်ချက်လေးပေါ့နော်
พี่อ่ะดูเนเน่ปูจี้อ่ะရှင်อ่ะลงไล่ได้ตะพอမျိုးล่ะไอ้หลูไม่รู้ล่ะไม่รู้เองหลูเลยฮะทีไดเมสเปซเนี่ยส่วนเองโหအရင်များနေတယ်ပြင်မဲ့ရှေ့နဲ့နောက်နေရောနေပြအဲ့လိုမျိုးဟုတ်ပါရဲ့ဟုတ်မယ်အဲ့လိုပြင်သူအတွဲလေးတို့ underscore လေးခံလိုက်တော့ခါကျတော့မတည်ရှေ့တော့ face white space ဖြောက်တာပေါ့နော်အဲအဲ့လိုမျိုးမဟုတ်ရင်ဟိုဝိုင်းစလုံးတွေတားချက်ပြီးလေသူ့အဆုနဲ့သူမျိုးပြတော့အကုန်လုံးရောနေအဲ့လိုပြင်ဟုတ်တယ်ကျွန်တော်တို့ color name တွေလို့ဟိုထည့်တဲ့အချိန်ကြိုင်တဲ့ဒီ white space မထည့်မိတာတော့ဘာလို့မျိုးဖြစ်မှာဆိုလို့နေတွေ့ underscore ထည့်တာအဲ့ဒါကိုသူကကျွန်တော်တို့ကဒီလိုပထမဆုံးလက်နဲ့ခြာရည်တဲ့ပုံစံလေးဒါစလုံးချင်းစီရောအဲနည်းနည်းစက်တန်းထွင်လိုက်တယ်ပေါ့ဒီအောက်ကလည်းနည်းနည်းပူကောင်းလိုက်ပေါ့ဗျာထိတ်ရထားဆိုင် result ကတော့တူတူပဲနော် space နေရာကို labels ဒီဟာလေဟိုတစ်ခေါက်ကကိုညံဆွဲအောင် workshop လုပ်ပေးတဲ့ဟာလိုမျိုးပဲပေါ့နော်ဟုတ်တယ်ဟုတ်တယ် data set က data set ကိုလည်းဟုတ်တယ်ဟုတ်တယ်ဟုတ်အဲ့ဒီတော့ science ဘိုင်းပို့သွားနေတယ်လို့ပဲနော်ဒီဟာကြီးကဟုတ်တယ်ဘယ်တော့လာလိမ့်မယ်ကျွန်တော် lesson 4ကြာရင်ဒီ plan နေဟာလေตัวตัวเบฮานี่เนี่ยตัวคลีนแอนด์คลีอ่ะอุติเนี่ยဆိုတော့ရှင်းသမားအကုန်လုံးคลีนလိုက်လို့ဆိုဒီကိုဆောက်လိုက်อ่ะတော်တော်လဲဇောရလို့တော်တော်လဲတန်မှာအချိန်ပေးရယူဘောင်းဆောင်တည်ရပါလीเนาะကျွန်တော်ဒါကျွန်တော်ရေးထားတော့မဟုတ်analyzing feature ตัดดีโลยีเลยบ่เลยชื่อแทบโกงอ่ะโอเคนาวตะนี้ยีได้ชื่อดีโลเว้ยโอเคชื่อเลยชื่อเดี๋ยวไอ้นี้อ่ะโหบ่โหโหโยมเลยไปก็ยันโหลงท่าเนาะคลีนโอเคนาวตะแค่ลิงก์โหเปลี่ยนไปแล้วพ่นดีอ่ะเลโหจริงๆนะบ่าดูบลูยีว่าแล้วreplace လောက်တော့လောက်တယ်ဒါပေမဲ့တိတ်ကောင်းနေဘောလူပတ်လာတဲ့နဲ့လူပတ်ချလာလူလူကိုတော့ဒီဘောဒီ video ထဲမှာပတ်လိုက်တာဘောเนาะကျွန်တော် i log ရှိရဟိုပန်တာမှာ column ဟိုနေရာထောက်တာဒီ quest တွေပဲပြန် solution နဲ့ตัวบาติโลจนเราไม่ยี้ให้เลยมั้ยเนาะမျိုးစုံထောက်มาဆိုလို့လာဒီมาดิมาနှစ်ချောင်းမေးကြတော့တစ်ချောင်းမေးတကယ်တော့ရေတော့တစ်ချောင်းမေးပေါ့အောက်ကရှိုးလောက်တာနှစ်ချောင်းတစ်ချောင်းပေါင်းယူလိုက်ရစပ်ပြအောင်ဟာဒီมาတော့လူပတ်တာလဲကျွန်တော် short hand ဤတုံးတာလက်အတူနောက်ကနေပြီးတော့ပြန်ပိတ်တာဒါတော့ကျွန်တော်တာမန်ရင်ဒါအရင်ရေးတယ်ပြီးရင်လေပင်ဟိုတဲကိုပြန်ထည့်တယ်အဲကျွန်တော်ဒီမှာじゃဘာ theater colon ကကျွန်တော်ငကိုတဲကပန်တက်စ်ရဲ့ဟာပေါ့ထိတ်တလိုင်းကိုသူကယူလိုက်တာယူပြီးရင် label replace တဲ့ကျွန်တော်မလာကျွန်တော်စဉ်းစားရင်ဒီလိုထွက်မှာတော့မဟုတ်ဒီတော့အဲ့အခုသူရေးထားတဲ့ for loop ပုံစံအဟိုတချောင်းနဲ့မလို့အဲ့လိုရေးလို့ရတယ်မလားဟုတ်တယ်မလား operation ရတယ်ဟုတ်တယ် operation ရတချောင်းနဲ့မလို့ရေးလို့ရဟိုတခြား CAY မှာဆိုရင်ဟိုဗာလေဟုတ် calibrate တွေမခံဘဲနဲ့နောက်ကနေတချောင်းနဲ့ဆိုရေးလို့ရတဲ့ပုံစံမျိုးအဲ့လိုဟုတ်တယ်ခင်ဗျနှစ်ချောင်းသုံးချောင်းတော့ဆိုရင်တော့သူအဲ့လိုမရေးတော့ဒီရေးရတော့ဆို function တစ်ခု rare ပေါ့ function တစ်ခု rare ပေါ့လို့အဲ့လိုရေးလိုက်တာဘာကြီးကျွန်တော်တို့အဲ့ဒါဟိုဘက်ပြန်သွားမယ်အဲ့ဆိုရင်ကျွန်တော်က feature တွေကိုခွဲခြမ်းစိုက်ကြမယ်တဲ့ feature တွေဆိုတာကျွန်တော်တို့ဒီမှာ quality နဲ့
ีแจนในอะคาวนี้เนี่ยบลูเสร็จเสร็จเลยဆိုတော့ကျွန်တော်ကလေ့လာမယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီမှာဆိုရင်ဟာ echo hall percent များရင်ဟာ quality high ထဲကိုထည့်လိုက်တာအဲ့လိုပုံစံရေးထားရတယ်သူဖတ်ကြည့်ပါဦးyeah alcohol cap dot alcohol dot ဒီမှာသူ threshold တစ်ခုယူပြီးတော့မှ high နဲ့ low နဲ့ခွဲလိုက်တဲ့ဟာဟုတ်တယ် oxygen ဆိုခွဲလိုက်တာပေါ့လေဟုတ်တယ်သူဟာတွက်ပြီးတော့မှ threshold တန်ဖိုးတစ်ခုဟုတ်ตัวเทพอยู่มาเอ่อ HME high กว่า HME ดูเทพนะเดี๋ยว percentage เนี่ยเปลี่ยนทุบราล่ะเปลี่ยนหญ้าเปลี่ยนทุบราเนี่ยด้วยเนาะดีมาดีติงงานน่ะมาปะจินน่ะดิตู่ refractory ของบลูเลิกตัวเลยสว่าကျွန်တော်ဥမာပါပထမတစ်ခုမှာတော့ကျွန်တော်လက်ရည်နဲ့ manually ခြိုက်ရေးပြီးတော့နည်းနည်းလေးအာကျွန်တော်ပူတည်ကြအောင်ကျွန်တော်တို့က label မှာ list ပုံစံနဲ့ template တွေတက်တယ်ပြီးရင်ကျွန်တော်တို့က refractor အရန်လှူချလိုက်တဲ့ခါမှာတချောင်းနဲ့ပြီးသွားတယ်ပေါ့အဲ့လိုမျိုးအဲ့ဒါကလည်း code python နဲ့အာ python ရေး python နဲ့ဆိုရင်တော့ code ရေးနေကြမှကျွမ်းပါကျောင်းအောင်လည်းကျွန်တော်အပေါ်မှာပြောသလိုမျိုးသူပြောတဲ့လေ့ကျင့်ခန်းလေးလောက်အောင်ပေါ့ကျွန်တော်ရဲ့ငရင်းမူကအောက်ကကုတ်တွေကိုမဖတ်တော့ဘဲနဲ့အာတိနေရာမျိုးပေါ့အာပရိုဂရမ်မှာအချင်းချင်းအဲ့လိုမျိုးပေါ့နောက်ဒီမော်ဂျူလာဖြစ်အောင်လည်းအမျိုးမျိုးစဉ်းစားနေမှာရအာမှ software engineer ကကောင်းတယောက်ဖြစ်မှာပေါ့လေဟုတ်ကျွန်တော်စမဟုတ်ပါလေကြာဒီမှာဆိုရင်ကျွန်တော်ကအာပြန်ချုပ်လိုက်တာဗောလေတခုချင်းစီရေးနေမယ်အစားကိုကျွန်တော်က for column name နေ column name ဆိုပြီးတတ်မှတ်ပြီးတော့ကျွန်တော်ကရေးလိုက်တာဗောကဲအာဒီအချိန်ရရင်ကျွန်တော်အပေါ်ကဟိုက pandas ကို run ထားတယ်အချိန်ရရင်ခုပေါ့ပြန်ဖတ်ကြည့်ပါပိုကောင်းပိုကောင်းအောင်ဆိုရင်ကျွန်တော်တို့ကအဲဒီလိုဥပမာမျိုးပဲနောက်ထပ်တစ်မျိုးနဲ့ပြောင်းရေးကြည့်ပေါ့โอเคအဲ့မှာလဲဒီလိုသူရေးတယ်လို့မျိုးကျွန်တော်ရေးတာဒီမှာတော့ refactoring ဆိုတာပါလဲ clean code ကိုဘယ်လိုပါလိရေးလဲဘယ်လိုရေးလဲတော့ကြူလာကောက်ဘယ်လိုရေးလဲသိရင်ရပါတယ်ဟုတ်ကဲနောက်10:55တော့ရှိပြီဆိုတော့အဲကျွန်တော်ဒီနားမှာကြက်ထားလိုက်မယ် efficient code efficient code ပေါ့လေဟုတ်ကျွန်တော်အဲဆိုရင်အဲ target ကတော့ဒီ25ပေါ့အကုန်ထိဒါပေမဲ့ဒီနေ့ကအာကျွန်တော်ပြောရလဲနည်းနည်းအသေးစိတ်လည်းများလဲများတော့တကယ်တမ်းများပါတယ်များလဲများတော့ကျွန်တော်နောက်ဖန်ကြရင်ဘယ်ချိန်တော့အားလုံးအားကြလဲပေါ့ဟုတ်အချိန်နည်းနည်းပို့ယူမျိုးပေါ့လေဟုတ်ကဲ့ဟာနောက်မှာမင်းနဲ့ရောက်မယ်ပြောလဲတိုင်းလိုက်စရနေဟာကိုပဲကိုတားကြီးကိုပဲပေါ့နော်ကျွန်တော်တော့ကြောင်းသားဆိုတော့အားတယ်အလုံးသိမရှိဘူးကြပါစို့အားဖြင့်အားတဲ့အချိန်ပေါ့လေ79ညနေ17နောက်ပိုင်းလေရရကျန်းကျွေမင်းကြည့်ပါဟဲ့17ခွဲအဲ့လောက်ထိတော်လဲရရအဲ့တော့လောက်ပါဟင်အဲ့ဒါကျွန်တော်ကတိတ်မေးရအလုံးအလုံးအလုံးဟုတ်တယ်ကြားရပေါ့ဟင်းနည်းနည်းနောက်ကြလဲရရโอเคยาบาเลยโอเคนะนี่น่าจะได้ยาเออกูไม่ได้อเซนดีเปียวว่ะเลย9นาทีอซอซอ9นาทีป่ะนอกจากตอน10นาทีไอ้วินจินซื้ออเซนดีเนี่ยเราอนิเนี่ยป่ะเนาะแกอ่ะสรุปเราแม่นผ่าน9นาที
สามเนาะในแบบกูนายสามเนาะสั้นในเราที่เนาะโอเคโอเคอันนี้เนาะจะเนาะที่เล่าในนาไหลไหมเนาะแปนเดสกูจะเนาะไอ้กูเรียกไปปูไปไหลบ้างไหมกูเรียกมาปูไปไหลไหมเนาะแปนเดสกูนี่ล่ะนี่ล่ะแปนเดสลีลาไหมโอเคป่ะใส่ဝင်ซ้ายบ่ดิเอาหึแล้วสออนาคตมาอ่ะวะที่ฮาแบนเดสโกอู้ตีพี่แล้วตื่นเนี่ยไม่ห่อเลยรีไฟเตอริงบ่รู้เลิกเลยตัวเวอร์อินจิเนียร์ที่ปรัติสโกบ่รู้เลิกเลยเมนคอนเซ็นต์อ่ะตัวจ้ะคอนเซ็นต์นี่ลอยๆว่ะสุดๆโอเคโอเคใส่ဝင်ซ้ายเนาะအပြင်ပါမှာဆက်လीလာပါဒီ course နဲ့ရော pandas ကလုံးဝကြီးမတက်ဆိုင်လို့တော့ပြောလို့ရပါတယ်ဒါပေမဲ့ example မှာရှိတဲ့ရဲ့အတွက်စိတ်ဝင်စားမယ်လို့တချို့လူတွေထင်လို့ကျွန်တော်ပို့ပေးလာဟုတ်အဆိုရင်ဖြစ်ပါဟုတ်ဒီတော့ဒီလောက်ပါပဲနောက်ဖန်နေ့တယ်ပိုင်းမှာအားကြောက်လာအာဟာမလုပ်ပြန်မရဘူးညတယ်ရေမရဟုတ်ပါရဲ့အားဆိုနောက်မှနေလေးညံစွာအရာပါရှင်ကွန်ထရိုးကြောင်းပြောမယ်နော်အဲ့ဆိုကျွန်တော်ပြောမှတ်ဟိုလေးဟိုဒီ AWS ဟာပြီးမှပဲဒီ git 3နည်းလေးကိုပဲကျွန်တော်ပြောလိုက်တာပိုကောင်းလို့အခုပြောရင်တော့ဟိုမြင်မဲမြင်မဲပြဒါပေမဲ့လက်တွေ့တော့မျိုးဟိုသိမှာတော့မဟုတ်ပါတော့ဟုတ်ပြီအဲ့ဆိုရင်တက်တက် workshop လုပ်ပေးပါမယ်ကျွန်တော် git တစ်ခုဟုတ်ဟုတ် git အခု3နည်းပါနော်ဟုတ်ဟုတ်ဟုတ်လက်တွေ့ကြကြဝိုင်းလုပ်ကြဆိုရင်ကောင်းပါရဲ့ဒီနေ့တော့ဒီလောက်ပါပဲဟို Bye bye ဒီကြည့်ပါလေ like and subscribe ပြောမှာကဲအားလုံးဒီနေ့အားလုံးနားထောင်ပြီးတဲ့ကျေးဇူးတင်ပါတယ်ကျွန်တော်နောက်နေ့ဖြစ်ဆိုရင်တော့ကျွန်တော်ဒီ discussion ကိုအဲဆက်လုပ်မှာဖြစ်ပါတယ်ခေဟတ်ကိုလည်းကျွန်တော် workshop တွေလုပ်မယ်ပေါ့နော်အဲ့တော့အားလုံးဒီနေ့ကျေးဇူးဟိုဒီနားဆိုင်ပြီးတဲ့ကျေးဇူးတင်ပါတယ်ကျွန်တော်တို့ channel တွေလည်း like and subscribe လုပ်ပေးပါခင်ဗျာအားလုံးမင်္ဂလာညချမ်းပါခင်ဗျာ Bye မင်္ဂလာညချမ်းပါBye.